အကပ်ရင်းအောင်ဖို့ဖို့ကညှိုးဆုံးပဲတသက်လုံးကနေပါအရှင်ပြပါတဲ့အန်ရှူရာကိုလက်ဆောင်မပါရှစ်ပတ်အတွင်းမှာခွန်အားတွေတိုးလာအခုလိုမျိုးပေါ့နော်ဗီဒီယိုတော်တော်တက်ပြတ်နေချိန်မှာဗီဒီယိုလေးတွေပြန်ရိုက်ကြရဲပေါ့နော်အဓိကအခုရိုက်ဖြစ်တာလဲမနေ့ကအင်တာဗျူးတွေမှာလည်းအခုဖြစ်ပါတယ်ဟိုအချက်က3ချက်ရှိရဲပေါ့နော်ပထမဆုံးတစ်ချက်ကတော့ဗီဒီယိုဖြစ်နေတာပေါ့ဗီဒီယိုဖြစ်နေတဲ့အတွက်ဗီဒီယိုလောကမှာပြန်ပြီးတော့လေးများလို့တခုခုလေးများပြန်လုပ်လို့ရမလားဆိုပြီးတော့ဒီတကားလောက်အခုရိုက်လိုက်တာနဲ့လည်းဘာမှကြီးတော့လည်းမထူးသွားပါဘူးဒါပေမဲ့အဲ့လိုတကားစားကနေဗီဒီယိုလေးတွေပြန်ရိုက်ချင်စိတ်လေးတွေပေါ်လာအောင်အဲ့လိုမျိုးလေးပေါ့နော်ဂျန်တဲ့ actor တွေရော director တွေရောအဲ့လိုမျိုး producer တွေရောတိုက်တွန်းနေတာပေါ့အဲ့လိုဗီဒီယိုလောက်ကလေးပြန်ပြီးတော့ရှင်တားလာလို့ရှင်တော်တော်များများအဲ့လိုအလုပ်လေးတွေရကြအောင်အခုလို့ဆိုလဲဗီဒီယိုကစားခဲ့ရတယ်ဆိုတော့အားတစ်ချက်ပေါ့နော်အဲဒုတိယတစ်ချက်ကကြာပါလဲဆိုတော့ဟိုကအစ်စ်တွေနဲ့ရရတာဝါသနာပါတယ်လူငယ်တွေသူတို့လှုပ်ချင်ကြတယ်သူတို့အကုန်လုံးကြီးပါအစ်စ်တော်တော်များများပါပါဆိုတော့သူတို့လှုပ်ချင်တဲ့စိတ်လေးတစ်ခုကိုတန်နိုင်သလောက်လေးကူညီပေးချင်တာလေးပါတယ်နောက်တစ်ခုကတော့အဲ့ live တွေကိစ္စပေါ့live ဆိုတာလွှင့်တဲ့ live ရှိတယ်မလွှင့်တဲ့ live ရှိတယ်ပေါ့နော်တချို့ live တွေကအာသူများတွေဘာဖြစ်နေမှန်းမသိဘူးကို live လွှင့် like ရဖို့အရေးကြီးရယ်ဆိုပြီးတော့လွှင့်ကြတဲ့ live တွေပေါ့မနေ့ကတော့ပြောလိုက်ပါဟိုဟိုလိုင်းသားမှာမီးလောင်လဲ live လွှင့်တယ်တည်င်းနေနဲ့လွှင့်တဲ့ live ဆိုတာအထက်တချို့ကြတော့သိရမလားကိုဆိုလူကြည့်စီခြင်းတဲ့ live တွေရှိတယ်နောက်ကိုမင်းသွေးနာရေးတော့အဲ့လိုပေါ့နော်ကိုပြောရှင်မှုတစ်ခုတည်းနဲ့ live ထဲမှာဟိုလူကိုပြုံးပြပါအောင်ဟိုလူတော့ဒီလူတော့အဲ့လိုမျိုးတွေပေါ့နော်အဲ့ဒါလေးတွေကိုလည်းဟိုပြောချင်လို့မလုတ်သင်ဖို့ပေါ့နော်လွှင့်သင်တဲ့ live ရှိရမလွှင့်သင်တဲ့ live ရှိပါအဲ့ဒါလေးကြီးလည်းပြောချင်တာနဲ့ဒီကရိုက်ဖြစ်တာပေါ့ဟုတ်ကိုပြောချင်တာတော့လူတွေကိုမလိမ်ပါနဲ့ပေါ့နော်ကိုခံစားမှုတစ်ခုတည်းကိုပဲဦးစားမပေးပါနဲ့ပေါ့အဓိကအဲ့ဒါလေးပြီးတော့ကိုလုတ်တဲ့အပြစ်ဒဏ်ကိုပြန်ခံရမယ်ဆိုတာလေးပေါ့